အားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာတော့ Marquez ဆိုတဲ့ reorder question လေးကိုအတူတူ practice လုပ်ကြည့်ကြမယ်နော်ပထမဦးဆုံး skimming and scanning လုပ်လိုက်မယ် skimming and scanning လုပ်လိုက်တော့ Marquez abandoned town capital abandonment of the town ဆိုတော့ဒီမှာနာမည်လေးတွေထောင်းနာမည်လေးဆိုတော့ဒီစာပိုက်ဒီမြို့တစ်မြို့အကြောင်းကိုရည်ညွှန်းပြီးမှပြောထားတာဖြစ်နိုင်တော့တယ်လို့ထင်ရတယ်။ပြီးရင်တော့ topic sentence ကိုရှာမယ်။စာကြောင်းတစ်ကြောင်းချင်းစီရဲ့အစာလေးကိုဖတ်ကြည့်ကြမယ်။ Marquez arrived in October 1577ဒီမှာလူနာမည်ပါတယ်ခုနှစ်ပါတယ်ပေါ့နော် in 1571ဒီမှာလဲခုနှစ်ပါတယ် it became ဆိုတော့သူဒီ topic sentence မဖြစ်နိုင်တော့ဘူးပေါ့နော် it ပါတယ်တဲ့ကြောင့်မို့အဲ့ဒီဟာဒီဆိုတော့ဘယ်ဟာကိုရည်ညွှန်းထားတာလဲ he နဲ့စတဲ့ topic sentence မဖြစ်နိုင်တော့ဘူးအရှိမhe ဆိုတာဘာတူလဲဆိုတာကို mention လုပ်ထားတဲ့စာကြောင်းရှိအောင်မှာဖြစ်တဲ့ကြောင့်မို့လို့သူဟာ topic sentence မဖြစ်နိုင်ဘူး the town had flourished nesting 400 residents so had flourished ဖြစ်လာတယ်ဆိုတော့ since its establishment ဆိုတော့ဒါဒီလဲအတိတ်ပဲအရာဖတ်ကြည့်လိုက်ရင်တော့သူဟာ topic sentence ဖြစ်နိုင်ဘူးဆိုတော့ဒီတစ်ကြောင်းပဲ topic sentence ဖြစ်နိုင်တော့တယ်ဒီမှာတစ်ခုတတိထားမိတာခုနှစ်လေးတွေပါတယ်ဒီခုနှစ်လေးတွေကိုပဲကြည့်ပြီးမှ time sequencing approach အရာစီမယ်ဆိုရင်တော့သူကအရင်လာရလောက်တယ်ပေါ့နော်ဒါပေမဲ့လည်းဒီမှာစာကြောင်းကိုဖတ်ကြည့်လိုက်တဲ့အခါမှာတော့သူကအရင်မဖြစ်နိုင်တော့ဘူးဖြစ်တဲ့အတွက်ကြောင့်မလို့သူဒီ topic sentence ဖြစ်သွားတယ်ခုနှစ်ကိုကြည့်မယ်ဆိုရင်တော့သူကအနောက်မှလာတဲ့ခုနှစ်ဖြစ်ပေမဲ့လည်းပေါ့နော်ဒီမှာလူနာမည်ကိုလည်း mention လုပ်ထားတာပေါ့နော် mention လုပ်ထားတာလည်းပါတယ်အတွက်ကြောင့်မလို့သူဒီ topic sentence ဖြစ်နိုင်တော့တယ် Marquez arrived in October 1577 at the abandoned town of Santa Elena with 2 ships carrying fabricated posts and heavy planking ဆိုတော့သူရောက်လာတယ်ပေါ့နော်အဲ့ဒီအချိန်ကြီးရောက်လာ abandoned town of Santa Elena ဆိုလူတွေစွန့်ခွာသွားတဲ့မြို့ပေါ့နော်မြို့မှာသူရောက်လာခဲ့တယ်တဲ့ရောက်လာခဲ့ပြီးဆိုတော့သူ့ရဲ့အတွဲကိုရှာမယ်ဆိုတော့ he ဆိုတာပါတဲ့အတွက်ကြောင့်မို့လို့ Marquez ကိုပြန်ပြီးရည်ညွှန်းထားတဲ့ဒီစာကြောင်းကပဲသူ့ရဲ့အတွဲဖြစ်နိုင်တယ်ပေါ့နော် he erected for Santa Marcos in 60 in defense against the Native American attack such as the one that forced the abandonment of the town a year earlier ဆိုတော့သူအမှရောက်တဲ့အခါမှာဒီမှာသူကဒီမှာ defense against ဒီမြို့ဟိုဒီအဲ့ဒီသူရောက်သွားတဲ့မြို့ကိုပေါ့နော်လူတွေစွန့်ခွာသွားတဲ့မြို့ကိုသူက defense against ပြန်လုပ်ယူရတယ်တဲ့လုပ်ယူရပြီးတဲ့အခါမှာမြို့အကြောင်းပေါ့နော်ဒီမြို့ကိုပြန်လုပ်ယူရတဲ့အခါမှာ capital Spanish ဖြစ်လာတာမဟုတ်နိုင်တော့သေးဘူး the town had flourished ဒါဖြစ်နိုင်တော့တယ်နော်ဆိုတော့အဲ့ဒီမြို့ကိုသူက defense against လုပ်ခဲ့တာကြောင့်လုပ်ခဲ့ပြီးတဲ့အခါမှာသူကအဲ့ဒီမျိုးကိုပြန်ပြီးမှdefense again လုပ်ယူပြီးတဲ့အခါမှာကျတော့အဲ့ဒီမျိုးကပြန်ပြီးမှဖွံ့ဖြိုးလာတဲ့လူတွေနေလာတဲ့เนาะ400 residents since its establishment more than a decade earlier 1566 by Pedro Menendez who had found La Florida and St. Augustine the year before ဆိုတော့အဲ့မှာပေါ့နော်လူတွေနေလာအောင်လုပ်တယ်ဖွံ့ဖြိုးလာအောင်လုပ်လိုက်တယ်ဒီမျိုးကိုပေါ့နော်ပြီးတဲ့အခါမှာ in 1571 it became the capital of Spanish Florida so သူရောက်ရှိခဲ့တဲ့ဟိုလူတွေစွန့်ခွာထားတဲ့မြို့ကြီးက1571မှာတော့သူက capital of Spanish Florida ဆိုပြီးမှဖြစ်လာခဲ့တယ်တဲ့ဟုတ်ပြီအဖြေစစ်ကြည့်မယ် Okay အဖြေကတော့အားလုံးမှန်သွားပါပြီဒီ reorder လေးကိုဘယ်လိုဖြေတယ်လဲဆိုတာကိုနားလည်မယ်လို့မျှော်လင့်ပါတယ်အားလုံးပဲ reorder question တွေကိုမမှန်ကန်ကန်နဲ့ဖြေဆိုနိုင်ကြပါစေလို့ဆုတောင်းပေးလိုက်ပါတယ်